မင်္ဂလာပါကျွန်တော်ရဲ့နေဆိုင်ကျူတော်နေပြီးတော့ပြန်နေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့ Adobe Premiere မှာကျွန်တော်အနေနဲ့ဒီလိုမျိုးလက်ရန်လောက်ခါနေတဲ့အတူရောင်ပုံစံမျိုးကျွန်တော်တို့ preset သုံးပြီးတော့လုပ်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ camera stand နဲ့ရိုက်ထားတာတွေဒါမှမဟုတ်ကျွန်တော်တို့ gimbal တွေနဲ့သုံးပြီးရိုက်ထားလက်ညင်ညင်နဲ့ပေါ့နော်သဘောဆန်ဖြစ်အောင်ကျွန်တော်တို့ကလက်ခါနေတဲ့ပုံစံမျိုးဖြစ်အောင်ကျွန်တော် preset နဲ့သုံးပြီးတော့လုပ်ပြပေးသွားမှာဖြစ်ပါတယ်အဲ့ဒီ preset ကိုကျွန်တော်ရဲ့ description မှာ download ပြီးတော့ကျွန်တော်နဲ့တူလိုက်လို့ရပါတယ်အရင်လွယ်ကူပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့စရအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ Adobe Premiere မှာ video တစ်ပုဒ်ကိုထည့်လိုက်ပါတော့တစ်ပုဒ်ပဲဖြစ်ကျွန်တော်တို့ခြိုက်နေတဲ့ထည့်လိုက်ပါပြီးတော့လည်းကျွန်တော်တို့ preset ကိုကျွန်တော်ထည့်သွင်းရမှာဖြစ်ပါတယ် preset ထည့်သွင်းရမယ့်ပုံစံကိုကျွန်တော်လည်းလုပ်ပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီတောက်မှာရှိတဲ့ effect ကိုသွားမယ်ပြီးရင်ကျွန်တော် preset မှာ preset ကိုကျွန်တော်တို့ import preset လုပ်အောင်ဖြစ်ပါတယ်ကျွန်တော် description မှာ download တဲ့အတွက်ကျွန်တော်တို့က file ကိုပြန်ပြီးတော့ဖြည့်ပေးရမှာဖြစ်တယ်အဲဒါကြောင့်ကျွန်တော်တို့ file နဲ့ကိုသွားမယ်ပြီးတော့ကျွန်တော် download တဲ့နေရာကို right click နှိပ်ပြီးတော့ extract here ဆိုတဲ့ဟာကိုနှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်ဒီ data file လေးပေါ့နော်ဒီ preset file လေးကြာလာပါမယ် okay ဒါဆိုရင်ဒီ preset file ကိုကျွန်တော်တို့က Adobe Premiere ကိုပြန်ဝင်မယ်ပြီးတဲ့အခါမှာဒီ effect မှာဒီ preset ပေါ်မှာပေါ့နော် right click ကိုနှိပ်ပြီးတော့ import preset တွေဝင်မယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ preset ထားတဲ့ folder ကိုသွားလိုက်ပါကျွန်တော် download ဆိုရင် download မှာပေါ်နေမှာဖြစ်ပါတယ်ကျွန်တော်တို့ရွှေ့လိုက်တဲ့နေရာပေါ်မူတည်တယ်ပေါ့နော်ခဏကျွန်တော် preset file လေးကိုဖြည့်လိုက်တဲ့အတွက်ဒီမှာကြာလာဖြစ်ပါတယ်ဟုတ်ကဲ့ okay preset file မဖြည့်ရသေးဆိုတော့ကြာလာမှာမဟုတ်ပါဘူးပေါ့နော်ဒီလိုမျိုး preset file လေးကြာလာမှာမဟုတ်ပါဘူးအဲ့ဒါကိုကျွန်တော် select မှတ်ပြီးတော့ double click နှိပ်လဲရတယ်ဒါမှမဟုတ် open ကိုနှိပ်လို့လည်းရပါတယ်ခင်ဗျာ open ကိုနှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ preset တွေကတောက်ကများဆောင်လေးကိုနှိပ်လိုက်ပါကျွန်တော်တို့ဒီမှာရှာမယ်ကျွန်တော်ရဲ့နာမည်ခဏတော့ဆိုရင်ကျွန်တော်တို့ဒီမှာ preset အဲ့ဒါကိုကျွန်တော်တွေ့မယ်ဒါဆိုကျွန်တော်ရှာကြည့်မယ်ခဏတော့သူ့ရဲ့အနေထားမှာဆိုရင်ဒီနေရာမှာကျွန်တော်တင်ထားတာ fake handheld movement ပေါ့နော်ကျွန်တော်ဒီမှာ real မဟုတ်ဘဲကျွန်တော် fake သုံးထားတယ်okay အဲ့ဒါဆိုရင်ကျွန်တော်ဒီနေရာမှာကျွန်တော်တို့ဒီမှာအမျိုးရှိတာပေါ့နော်ကိုသုံးတဲ့ lens ပေါ်မှာမူတည်တာပေါ့ကျွန်တော်တို့ကဒီမှာအရင်အကြီးပုံစံမျိုးနဲ့ကျွန်တော်ဒီနေရာမှာသူ့ရဲ့အမျိုးအစားမျိုးရှိတယ်ပေါ့နော် tele lens ဒီမှာ tele အဆိုတဲ့အရင်နီးမှာပေါ့ဥပမာကျွန်တော်အနေနဲ့ဒီမှာ super tele ကိုကျွန်တော်ရွေးကြည့်လိုက်ပါမယ် extreme နော်အဲ့ဒါကိုသုံးကြည့်မယ်ဒါဆိုရင်အရင်နီးသွားပြီပေါ့ဒါဆိုရင်တခြားကျွန်တော်တို့တခြား tele ကိုရှာကြည့်မယ်ဒီမှာ super ဖြစ်တဲ့အတွက်ပေါ့နော်ဒီမှာဒီရိုး tele ကိုရှာကြည့်မယ် tele smooth okay ဒီမှာဆိုတိတ်ပြီးတော့ close up အရင်မဖြစ်ဘူးပေါ့နော်နော်ကျွန်တော်ဒါဆိုရင်ဟို effect control တွေကိုကျွန်တော်ဝင်ပြီးတော့နှိပ်ကြည့်မယ်ဒီနေရာမှာ effect ကိုကျွန်တော်ချက်ပိတ်ထားမယ်ဒါဆိုရင်ဒါက effect မပါဘဲနဲ့လက်တော့တုံနေတယ်ဒါပေမဲ့အရင်မတုံကျွန်တော်ဒီနေရာမှာထည့်လိုက်မယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့လက်နဲ့ရိုက်တဲ့ကင်မရာတွေဆိုရင်တော့ပိုတိတာရတယ်ပေါ့နော်ဒီဗီဒီယိုလေးမှာဆိုရင်တော့ပို့ပြီးတော့ညိတယ်အဲဆိုကျွန်တော်ဒီ effect လေးကိုထည့်လိုက်မယ်ဒါမသိရင်ကျွန်တော်လက်နဲ့ပေါ့နော်ရိုက်နေโอเคနောက်တစ်ခုကျွန်တော် tele ကိုထည့်ကြည့်မယ် tele ကကြသီးတာတယ်ကင်မရာ stand နဲ့မရိုက်ဘူးဆိုရင်လက်နဲ့ပဲရိုက်မယ်ဆိုရင်ဟိုအရင်မငြိမ်ဘူးတော့နော်โอเคဒါကတော့ကျွန်တော်တို့လက်နဲ့ရိုက်တဲ့ပုံစံမျိုးပေါ့နော် super ဆိုရင်တော့အရင် close up ဖြစ်ပြီးတော့အရင်တုံနေမှာဖြစ်ပါတယ်ဒါကလည်းကြတော့ကျွန်တော်ဘယ်မှာသုံးလို့ရလဲဆိုတော့စိတ်လှုပ်ရှားတဲ့ပုံစံမျိုးတွေကျွန်တော်ရိုက်တဲ့ခါမှာအဲ့လိုမျိုး gimbal နဲ့သုံးပြီးရိုက်တဲ့အရင်ငြိမ်နေတယ်ကင်မရာ stand နဲ့ရိုက်တယ်ဒါဆိုရင်ကျွန်တော်တို့ကဒီလို preset တွေထည့်လိုက်တဲ့ခါမှာဟိုဘယ်လိုပဲပို့ပြီးတော့စိတ်လှုပ်ရှားစားကောင်းရတယ်ပေါ့နော်ဟေး super ထည့်ကြည့်လိုက်မယ်โอเคဒါဆိုရင်တော့ဟိုပြောတစ်ခုဘယ်လိုမျိုးဖြစ်တော့မှလဲအနောက်မှာတစ်ခုလိုက်နေတာလားမျိုးလားအဲ့လိုမျိုးပုံစံမျိုးပေါက်သွားတာပေါ့နော်နေရာမှာလည်းတူပဲကျွန်တော် super tele lens ကိုထည့်ကြည့်မယ်ဒီမှာဆိုလည်းတူပဲနော်အနေပို့ပြီးတော့ဘယ်လိုပြောမလဲစိတ်လှုပ်ရှားမှုတစ်ခုခုကိုရစေတယ်ပေါ့နော်ဒီ preset ကိုထည့်လိုက်ခါမှာ preset မသုံးဘဲနဲ့ကျွန်တော်တို့ကိုယ်တိုင်လုပ်လို့ရပါတယ်ကျွန်တော်တို့ဒီ transform ကို effect မှာရှာပြီးတော့ effect control မှာထည့်မယ်ပြီးတဲ့ခါမှာကျွန်တော်တို့ဒီ position ကိုကစားပေးရမှာဖြစ်ပါတယ်အဓိကတော့ဒီ position မှာကစားထားတာပါပေါ့နော်ကစားပေးထားတာပဲပြောမှဆိုရင်တော့ဟုတ်ကဲ့ဒါကတော့ video editor အတွက်ကျုံးဝင်လိမ့်မယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ဟုတ်ကဲ့နောက်ထပ်ဗီဒီယိုသစ်တွေကိုလည်းကျွန်တော်အနေနဲ့ဆက်လက်ပြီးတော့တင်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ Nishine tutorial တွေကို subscribe လုပ်ပြီးတော့ခေါင်းလုံးလေးနေသိချင်အဖြစ်ပေါ့နော်နောက်ထပ်ဗီဒီယိုသစ်တွေကိုဆက်ပြီးတော့လေ့လာရအောင်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်